မင်္ဂလာပါရှင်။ဟောနော်ဒီကုမ္ပဏီရရှိခံမှာမရှိရတဲ့အကြောင်းရင်းကတော့ထောက်ကော်ပစ္စည်းတွေရဲ့အကြီးအသေးကောင်းမှမူကြောင့်ပဲဖြစ်ပါတယ်။ကျွန်တော်ကတော့ဒီနေ့မှာမိတ်ဆွေများအားလုံးကိုဆက်ဆက်မကုမ္ပဏီမှာရှိတဲ့ထောက်ကော်ပစ္စည်းကြောင်းကိုလာပြီးတော့ပြောပြပေးမယ်သူပဲဖြစ်ပါတယ်ရှင်။ပစ္စည်းကြောင်းလေးမပြောခင်မှာကျွန်မဘယ်သူပဲဝါဆိုတာကိုအရင်ဆုံးမိတ်ဆက်ပေးချင်ပါတယ်
ပြောတဲ့လာတောင်ဆိုတက်လာအောင်အခုလက်ရှိမှာပလဲရထုံးနဲ့တလောက်ကိုစစ်ပန်းပန်းဝင်ဝေရရှိပိုင်ဆိုင်နေတဲ့လီတာကြီးအကိုညာဆိုပဲဖြစ်ပါတယ်ရှင်ကျွန်မတို့ကိုကျေးဇူးအရန်နဲ့မှတင်ပါတယ်လို့ဒီနေရာနေပြီးတော့ပြောချင်ပါတယ်ရှင် ပြီးတဲ့အခါမှာကျမကိုဒီစီးပွားရေးမှာပြောတက်လာတောင်စိုးတက်လာအောင်အခုလိုမျိုးပြောညဝေတက်လာအောင်တင်ပြပေးတဲ့အလိုင်းစစ်စစ်ကိုလည်းပဲကျေးဇူးအရန်နဲ့မှတင်ပါတယ်လို့ဒီနေရာနေပြီးတော့ပြောချင်ပါတယ်ရှင် ဟုတ်ပြီမိတ်ဆွေတို့အားလုံးကကိုမဏီတကူရရှိခံမှုရှိတယ်ဆိုတာကိုအသိစိတ်သိသွားပြီဒါဆိုရင်စီးပွားရေးလုပ်တဲ့သူတွေအတွက်စီးပွားရေးလုပ်ရန်လွယ်ကူစေဖို့ထောက်ကူပစ္စည်းတွေကလည်းကောင်းမှာဖို့လိုအပ်ပါတယ်ရှင် နောက်တစ်ခြားတဲ့လူတိုင်းကတော့ပစ္စည်းမျိုးစားစုံလင်စွာရှိတဲ့ဆိုင်ကိုပဲလိုချင်ပါပဲဒီလိုပဲရှိရင်ကျမတို့နော်ထဲနေကမှာဆိုလို့ရှိရင်နဝမကနင်ကုမ္ပဏီတွေအများကြီးရှိတဲ့အဲ့ဒီထဲမှာဆိုရင်တချို့ကုမ္ပဏီတွေမှာဆိုရင်ပစ္စည်းလေးဆက်မျိုးရှိတဲ့ကုမ္ပဏီတွေလည်းရှိမှာရှင့်ပစ္စည်းလေးမျိုးနဲ့ဆက်ရှိတဲ့ကုမ္ပဏီတွေလည်းရှိမှာရှင့်အဲ့ဒီထဲမှာကျမတို့ဆက်ဆက်မကုမ္
ွေးချယ်တဲ့အခါမှာပစ္စည်းမဆုံးမကိုစိုးရိမ်စရာမလိုတော့ပါဘူးရှင်လူတိုင်းနဲ့လည်းစီးပွားရေးလုပ်လို့ရတာဖြစ်ပါတယ်ရှင်ဒါကတော့ပထမပြူဟာဖြစ်ပါတယ်ဒုတိယပြူဟာကတော့ဤပညာစမ်းသပ်တည်ထွင်မှုရှိခြင်းတို့ပဲဖြစ်ပါတယ်ရှင်နော်မိတ်ဆွေတို့ခေဟောင်းကပစ္စည်းနဲ့ခေတ္တကပစ္စည်းဘယ်ပစ္စည်းကိုမိတ်ဆွေတို့ကသုံးချင်ကြရလဲရှင်တေချာတာကတော့နော်ခေတ္တပစ္စည်းတွေကိုပဲသုံးချင်မှာပဲနော်ကျမတို့ဆက်ဆက်မောကုမ္ပဏီတွေမှာပစ္စည်းတွေဟာထောက်လုပ်တဲ့နေရာမှာခင်မီစားတဲ့တည်ထွင်မှုတွေအများအားရှိတာဖြစ်ပါတယ်ရှင်နော်ဒါ SOD လိုမျိုးပေါ့မိတ်ဆွေတို့ SOD ဟာရောင်ငါမျိုးပေါင်ဝင်ပြီးတော့မှတစ်သီးမျိုးပေါင်း120နန်းမှ follow ပေးထားတာ follow ထောက်လုပ်ထားတာဖြစ်ပါတယ်ရှင်တခြားကုမ္ပဏီတွေမှာဝယ်လို့မရပါဘူးဆက်ဆက်မောကုမ္ပဏီတစ်လုံးတည်းမှာသာဝယ်လို့ရတာဖြစ်ပါတယ်ရှင်နော်မိတ်ဆွေတို့တွေနော်ဆက်ဆက်မောကုမ္ပဏီတလုံးတည်းမှာပါဝယ်လို့ရတာဖြစ်ပါတယ်တခြားသောကုမ္ပဏီတွေဆိုလို့ရှိရင်ဖွင့်လှစ်ထားတာတည်ထောင်ထားတာကြာပြီဖြစ်ပေမဲ့ပစ္စည်းအသစ်စန်းတွေထောင်းလုံးလေးမရှိပါဘူးကျွန်မတို့ဆက်ဆက်မောကုမ္ပဏီမှာဆိုရင်မိတ်ဆွေတို့နော်ဒါရင်တော့က SOD ကိုတစ်တီမျိုးပေါင်း120နဲ့ထောက်လုပ်ထားတယ်အခုဆိုလို့ရှိရင်နောက်ထပ်5မျိုးထပ်တိုးပြီးတော့မှ125မျိုးနဲ့နော် SOD မောဆိုပြီးတော့ထပ်မံထွက်ရှိလာတာဖြစ်ပါတယ်ရှင်နော်အခုဆိုရင် SOD မောကိုဖလေးနဲ့အထဲမှာဆိုရင်အိတ်လေးနဲ့ထုတ်လုပ်လာတာဖြစ်ပါတယ်။နော်ဒါကြောင့်မိတ်ဆွေတို့အားလုံးနော်ဆက်ဆက်မောကုမ္ပဏီကိုရွေးချယ်တဲ့နေရာမှာခင်ပစ္စည်းတွေဟာခင်ဟောင်းသွားမှာခင်နောက်ကျသွားမှာကိုလုံးဝစိုးရိမ်စရာမလိုတော့ပါဘူးရှင်။ဘာကြောင့်လဲဆိုတော့ဆက်ဆက်မောကုမ္ပဏီမှာက၄လတစ်ကြိမ်ပစ္စည်းအသစ်စန်းတွေကိုမြေတမ်းထုတ်လုပ်ပေးလျက်ရှိပါတယ်ရှင်။နော်ဟုတ်ပြီဒါကတော့ဒုတိယပြူဟာဖြစ်ပါတယ်။တတိယပြူဟာကတော့နော်ပေးလျက်တဲ့ငွေနဲ့တန်တယ်ရှင်။ပေးလိုက်ရတဲ့ငွေနဲ့တန်တယ်ဆိုတာဘယ်လိုမျိုးလဲဆိုတော့မိတ်ဆွေတို့ပစ္စည်းတစ်ခုကိုဝယ်ပြီးတော့သုံးမယ်ဝယ်ပြီးတော့သုံးလိုက်တဲ့အခါမှာဒီပစ္စည်းကကိုယ်နဲ့မတန်လို့တစ်ခါလေးပဲသုံးလို့ပြီးတော့မှပြစ်ထုတ်လိုက်ရတယ်အဲ့ဒီတော့မိတ်ဆွေတို့အဲ့လိုမျိုးပြစ်ထုတ်လိုက်ရတော့မိတ်ဆွေတို့ပေးရတဲ့ငွေနဲ့တန်လာရှင်မတန်ဘူးเนาะဆက်ဆက်မောကုမ္ပဏီကပစ္စည်းတွေဆိုလို့ရှင်မိတ်ဆွေတို့ကတော့ဝယ်ပြီးတော့သုံးမယ်ဘယ်လောက်နဲ့ပဲမိတ်ဆွေတို့ဝယ်သုံးနော်ကိုနဲ့မတက်လို့တခါပဲတုံးလေးတော့ပြီးတော့မှပြစ်ထောက်လိုက်ရတယ်ဆိုတော့ပစ္စည်းဆိုတာလုံးဝမရှိပါဘူးဒါကြောင့်မို့လို့ပေးလိုက်ရတဲ့ငွေနဲ့လုံးဝကိုတန်တယ်ရှင်ပစ္စည်းတွေကနော်ဟုတ်ပြီအဲ့ဒီတော့ပြူဟာရဲ့အောက်မှာဆိုလို့ရှိရင်မိတ်ဆွေတို့အောက်စုနေနဲ့ခုနှစ်အောက်စုရှိပါတယ်ရှင်နော်ခုနှစ်အောက်စုကိုမပြောခင်ဒီအောက်စုဒီပစ္စည်းတွေကိုဘသူကနေပြီးတော့ထောက်လုပ်ပေးထားတာလဲဆိုရင်ကျမတို့ကုမ္ပဏီပိုင်ရှင်ဒေါက်တာစတဝေးကလချန်ဝနာကိုတိုင်စစ်ဆေးထောက်လုပ်ပေးထားတာဖြစ်ပါတယ်ရှင်ဒါကြောင့်မိတ်ဆွေတို့ပစ္စည်းတွေဟာဆိုရင်လည်းပဲတကကပပေါ်မှာကောင်းဆောင်သောတဘာဝတိဥတိပုစေဖဝေပင်များနဲ့ဆက်ဆက်မောရဲ့ထောက်ပေါ်ပစ္စည်းတွေမှာထောက်လုပ်ပေးထားတာဖြစ်တဲ့အတွက်ဘေးထွက်ဆိုကြလဲလုံးဝမရှိဘူးနော်ဒါဘေးထွက်ဆိုကြလဲလုံးဝမရှိတဲ့အတွက်ပစ္စည်းတွေဟာဆိုလို့ရှိရင်လည်းပဲ
ในไทยเนี่ยก็เป็นตัวช้าในการเรียนมาอามาขันเจ็บมาตั้งใจด้วยเนี่ยมีอาสวะยาสีทาราพิปาร์เรชิ ไอเอสโอโลโคเรอามาคาเจเปเบชเจเตมิสิโรดาจามโลลุงโยปาตามยุ้ยตองสเวโลยาเดชิปิเดคามาอิสลามพาตามเวดิกาซาเลตองปิโลยาปาเดชิโอปิเลชิเลเปมวยเปวยาจูนัดเดปาจาเลสโรเซซโมโกมุนิกาในกาบอคคนในกามาโซลูชิปโนดาทอลุในกาบอคคนในกาที่จิสิโรอาทูพังในดาพิปาร์เรอดีในกาเทมาสุย สกปรกโลนในการจีรีปาร์เรชิมาเลเซียโลนในการจีรีพี่น้าโลนในการจีรีปาร์ตาพิเตตัวเอดีในการเดียวฮะพิเศษยี่ตัวเนี้ยแต่สูรุษีตัวโลนในการกูเต็มตัวคุณมาพิวบาบุษีอะคุณเสสโมกาทุกปีสิเดียฮะเอดีลมโยนในการจีรีเราเต็มตัวคุณยาเดสุกาพิเศษยี่ตัวเดียก็ยานเอ็มก้ามมลุบาบุษีแต่จะมาลบพิเศษเดียฮะเซมจีเบเน่เป็นลายยาเดงวยเน่แต่น่ะพิปาร์เรชิไปโนเอดีย อันนี้มาสูรุษีอสูรุษีเนี่ยคนในอสูรุษพี่ป้าไปบ้างไหมเนาะนับแต่อสูรุษก็รอนูทรีเนลูกคอร์เรจามายิสาชอบพิสิรุเบพิปาร์เรชินับแต่ในอสูรุษก็รอบอดีชียาลูกคอร์เรเนาะตาตะโกยต่อพิสิอันยมยมเบพิปาร์เรชินับแต่ต่ออสูรุษก็รออัสโมเนลูกคอร์เรโกสมาติอัลลาปาพิสิรุเบพิปาร์เรชินับแต่เลอสูรุษก็รอนิลลิฮอนลูกคอร์เร เอชดีเอชมาเด็ดด้วยเอ็นต้องพิสิอันยมยมเว็บที่ปาร์เรชินับแต่งางาโรกรวยมอลูกคอร์เรตั้งตุ่งเลดมาอุจิเด็ดด้วยแต่บอกว่าจะมีอสาอสูเว็บที่ปาร์เรชินับแต่ชาอสูการ์โรสมากรีชินลูกคอร์เรเซปิสิอันยมยมเว็บที่ปาร์เรชินับแต่คนในอสูการ์โรมาตีโปเตเชลูกคอร์เรทวีอสูเว็บที่ปาร์เรชินเอ็ดดีคนในอสูเดมาชีเดปาวินเดติซีด้วยเอจีด้วยเด็กูแทมาบิดอบจอบจ้าไปบ้างไหมเช่ นับแต่อสูนูทรีเนลูกคอร์เรอสูเทมาสุยไม่สุดเลยจำมาเย็นปัตตาเดที่สิริอาลงสีบาร์เรชินโอไม่สุดเลยว่าหัวมาจิชูเนจาร์เรไม่สุดมีอาลงกูไม่จีเมจำมาเย็นกูโนที่ปีมากูตาดัดเทมที่เก่งจูเต็งกากเวรากาเปียกาปูบิดอมาที่อาโมชิดเลชินลูดังการ์โนแต่จำมาเย็นกูมาที่เก่งจูเต็งกากเวรากาปูบิดอมาที่อาโมชิดาพิปาร์เรที่อสูเทมาสุยไม่สุดเลยโน กูขันตะกูตะกูลงมาปาร์เรเนาะจำมาอีสักเช้าเช่นเดียดที่สื่ออาลงสีปาร์เรเนาะเนี่ยลงในปัตตาอีเนี่ยลงในปัตตาเดเสือดีใช่ไหมปีเดียกมาอ่างลงในปัตตาอีอ่างลงในปัตตาเดเสือดีใช่ไหมเนาะอ่างลงสีดำที่ปาร์เรใช่ปีลงสีอ่างคู่พี่ในเดคู่พี่ในที่สุดเดชอบกับกูกักไว้ในเดเสือดีเลยสีบาดีเลยใช่เนาะคู่พี่ในที่กูกักไว้ในเดเสือดีอย่างนั้นไม่เลิกกูจบจากไปไหมไม่สุดเลยเวียดต้องสวยเลยอ่ะบ่เนาะตา เอสโอดีปามเอปีเดคามาชาซองเลปาโชยปามเอชิปีโลชิเป็นตาพระปีตาพระสุบิโดที่สีน้ำยูเลปาติเมปีเดคามาลุทิกาลุคอร์เรที่สีเลปาติเรชิเอ็ดที่สีงามยูฮะคู่เป็นในที่กูกักไว้ในเนสเซอร์เว็บเจตเกิดอาสุลเชไม่สุดดูกาโกเยจัมมาเยกูสักเช้าในยีเนมาโนตาจัมมาเยกูกูโนสักเช้าในเนมาสีบอยลโลโลยาราพิปาร์เรชิถ้าสุยว่าหู ซีเจมาชิชูเนจาร์เรไม่สุดดูสิโนไม่สุดดูก็จำมาเย่เนซินสักเช้าในตัวเย่ซีบอยเย่โนโลยาบุญสิเสสโมกุบุนิมามะกามูลาไม่สุดดูใจลาสิโนกูเย่จำมาเย่กูสักเช้าไหมกูกูได้เลยไปโนซีบอยเย่เลลูกเฮียไม่สิถ้าการโนโนถ้าลูกที่เนอสุเวทเจปาร์เรโนถ้าเตอสุกูทับปีดอตัวไม่สิ นอกจากอสุการ์โบดิชิอาลูกคอร์เรนอกจากกุยต้องที่สีอสุริเบพิปาร์เรอันนี้เทมาสุยไม่สุดเลยโมลินลาลาเนนี่สิจุลนิเดตัวใต้สุริโนปีเดคามาเยโชสัตยาอีเรปีโลชิบอริโลชิโลเอ็งใจเลสิกาสะอักกงโลชิดาพิเตดีเนจมาเรเนเซนิไดโนบาโลยาเรตกุยตัชิมุกุโลยาเรที่อสุมาสุยไม่สุดเลยตกุยตัชิมุกุจุลโลยาเม เนาะโมเลกันเนี่ยโมโชเรติต้องสวยยามเป็นที่สิริแบบที่ปาร์เรชิโอปีถ้าสวยไม่สุดอารมณ์ก็โกเย่เนาะขันดากุมาตโกเย่ตัชิมุกุลงในตัวเย่สีบอยลงลอยาปีชิเสสโมกุมุนิมามะกาวุลาไม่สุดโนโกโกได้ตะโกเย่เนาะตาปลุกย้อมมาสุดโกเย่ตาขันดากุมาตัชิมุกุลงไหมปีโลชิสีบอยเลตยามิดอลงลอยาราที่ปาร์เรชิถ้าการอดูดีอาสุที่ปาร์เรเนาะ นับตั้งนับตั้งอสุการ์อสมุนิลูกคอร์เรนกสมาเตลลาปัสยาที่สีรีเบทที่ปาร์เรชิอันที่อสุมาสุยจมารุปมุนิปัสยิตองตาเซตุยาอาจารย์จันจินเดอสุตาอสุที่ปาร์เรชิโนบาจาเลตองตาเซตุยาเสสโมกุมุนิโบมติทังคิงกา
สกายบิวโลขอได้อัลลาปาสัญญาเซยองชินลงโกอะยินซองตีถองแค่ตูเตียวผิดไปได้ရှင်ถ้าเจ้าตูทั่วโลกได้ปิสิริหาสูรุษิยเนาะนายกตกาเนี่ยยีตวยติมีไปได้ရှင်ไอ้ดิอสุเทมมาสูยิงเนาะหลุดได้อัลลาปาโกแจ้ได้ตูเรอัลลาปาเนี่ยโนได้ตูเรด้วยอัลลาปาสัญญาปิสิริอาลองชีดาผิดไปได้ရှင်ဒီကနေ့เนาะယောက်ျားလေးတွေဖြစ်ဖြစ်မိန်းကလေးတွေပဲဖြစ်ဖြစ်အလှပကိုလူတိုင်းကြဲကြတယ်ဒီတော့ညီမတွေလှပြင်းတယ်เนาะအပြင်မှာ
yin ma mai so ye nyan da ta khu de hla hla nai de pye bon no mai so ye bwa ta khu long ma hla pa nai de aw su be phit par de da so mai so do a long ga no wa a ho season ma chi chu ni ja de mai so do ga a hla pa go nyan no ni de ye si bwa yin long lo ya de aw su be phit par de shin hop bi na tha ta aw su go that pi do twa me na tha ta aw su ga do na pa le ni li hon lo kho de ai shin thi ai shin ma de twa အိမ်တော့ပစ္စည်းအမျိုးမျိုးပဲဖြစ်ပါတယ်ရှင်အခုခုပိတ်တဲ့ပြင်းနေလို့အပြင်ကိုထွက်လို့မရဘူးเนาะဒါဆိုရင်အိမ်ထဲမှာနေနေမှာစီးပွားရေးလုပ်လို့ရတယ်ရှင်ဒီအုပ်စုမှာဆိုရင်เนาะမိတ်ဆွေတို့ကိုဝတ်ပြီးတော့ဝတ်တွေကိုရှော်မယ်ကိုစားပြီးတော့ပကံလေးတွေကိုစီးရင်ထဲမှာစီးပွားရေးလုပ်လို့ရတာဖြစ်တယ်ရှင်เนาะမိတ်ဆွေတို့ပုံမှန်เนาะစားပြီးတော့ပကံတွေဆိုလို့ရှိရင်ဒီတိုင်းဒါရေန
ပြီးတော့ဒီမှာဆုံးမှာကိုဆုံးရည်စရာမလို့တော့ပါဘူးရှိတယ်ရှင်အဲ့တော့မိတ်ဆွေတို့ပကံလေးစင်းရင်းထဲမှာကိုကစီပွားရေးလုပ်မယ်ပြီးတဲ့အခါမှာဆက်ဆက်မောကပကံစင်းရည်လေးဟာနော်ပကံလောက်ပဲစင်းလို့ရတာမဟုတ်ပါဘူးအဲ့ဒီထဲမှာရှိတဲ့ချားတဲ့တခြားသောရတွေကိုလည်းပြူလုံးလို့ရတယ်ရှင်နော်ဆက်ဆက်မောပကံစင်းရည်ဟာကြမ်းတိုက်လို့လည်းရတယ် ကားစေးလို့လည်းရတယ်အခုတင်းရွက်တွေကိုလည်းစေးလို့ရတယ်ရှင်ပြီးတဲ့အခါမှာတောင်းငါးတွေကိုလည်းစေးလို့ရတယ်ဒါတွေမကသေးပါဘူးเนาะခလင်းငယ်လေးတွေရှိတဲ့အိတ်ရှင်မားတွေအတွက်ဆိုလို့ရှိရင်တီးတာခလင်းငယ်လေးပစ္စည်းကိုတုံးပြဖို့အတွက်တီးတာပေါ့เนาะဝယ်နေစရာမလိုဘူးရှင်ဆက်ဆက်မပကန့်စေးရည်လေးတစ်မျိုးတည်းနဲ့ခလင်းငယ်လေးတုံးပြတဲ့တုံးဆောင်တွေကိုလည်းစေးကျော်လို့ရတာဖြစ်တယ်ရှင်ဟုတ်
ဒီနေ့ဆက်ဆက်ပေါ်မှာအဲ့ဒီလိုမျိုးเนาะမေဆွေကနေ့စဉ်ပကံစင်းနေတဲ့ရဲ့နေ့စဉ်ဝတ်ရှင်နေတဲ့ရဲ့စီပွားရေးလုံးလို့ရတဲ့အဆူဝဲဖြစ်ပါတယ်ရှင်။ဟိုအရန်နမကောင်းတယ်เนาะဟုတ်ပြီနောက်ထပ်တအဆူကိုသွားမယ်။နောက်ထပ်တအဆူကတော့เนาะဒါနပငါဂိုဝေမောလို့ခေါ်တဲ့ တပါဝနော်တောင်သူလက်သမားဦးကြီးတွေတပါဝဓာတ်ညီဩဇာအဆုဘဖြစ်ပါတယ်ရှင်နော်တောင်သူလက်သမားတွေတွေ့ဆိုရင်မရှိမဖြစ်ပါပဲဘာကြောင့်လဲဆိုတော့နော်ဒီမှာဆိုရင်ဓာတ်ညီဩဇာအဆုမှာဆိုရင်ဝါရောင်လေးကတော့နော်ဒါတရားတော်စေဆေးရောင်လေးကတော့ပင်အားတော်စေဆိုပြီးတော့တက်မျိုးထွက်လွတ်ပေးထားတာဖြစ်ပါတယ်ရှင်နော်အဲ့ဒီတရားတော်စေပင်အားတော်စေကိုတောင်းချင်အားဖြင့်တောင်သူလက်သမားတွေနော်တောင်သူလက်သမားတွေတဲ့အ
ကျောင်းရောက်လာတဲ့ခါမှာတော့ဒီမှာတောင်းတူလက်သမားတွေတောင်းလာမှာဖြစ်ပါတယ်အလဲချင်းနဲ့ပို့ပြီးတော့တောင်းလာစီမှာဖြစ်ပါတယ်အခုဆိုရင်တောင်းတူဦးကြီးတွေပေါ်တော့အပြင်မှာဘောတဆေတောင်းလို့ကျောင်းရောက်နေရတဲ့ခေါင်းမူချင်းအောင်အချင်းအကျိုးသိချင်းတို့ပါဝင်ဆိုးရွားလာတဲ့ဓာတ်ရုပ်ပေတာရန်တွေကလည်းပဲကောက်ွယ်ပေးထားတာဖြစ်ပါတယ်ရှင်ဒါကြောင့်မိတ်ဆွေတို့နော်တောင်းဦးကြီးကိုလည်းလုံးဝထ
ဒီအကြီးမှာရွှေတိစေပြီးတော့မှအပေါ်ဝင်ဝင်ရနိုင်တဲ့အောက်စုပဲဖြစ်ပါတယ်ရှင်။ဟိုအရာနဲ့မှကောက်တယ်နော်စိုက်ပျော်ရေးကိုဝါသနာပါနေတဲ့ရွဲ့စီးပွားရေးလုံးလို့ရတဲ့အောက်စုပဲဖြစ်ပါတယ်ရှင်။နောက်ထပ်တဲ့အောက်စုကိုသွားမယ်။နောက်ထပ်တဲ့အောက်စုကတော့နံပါတ်6စမဂရေရှင်လို့ခေါ်တဲ့နော်စက်ပစ္စည်းအမျိုးမျိုးဖြစ်ပါတယ်ရှင်။ ဒီအောက်စုမှာကြတော့ကျမတို့ဗီဒီယိုမိတ်ဆွေများအားလုံးကိုကျမတို့ဆက်ဆက်မကွန်မြူနီကထပ်လုပ်တာတဲ့အခေါ်မဲ့ရေသားစင်းလေးနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်။ဒီနေ့မိတ်ဆွေတို့နော်အားလုံးဒါလူတယောက်မှာနော်ရေရဲ့ရေသားရှင်မှုကရေသားကအရာနဲ့မှလိုအပ်တာဖြစ်ပါတယ်ရှင်။ပုံမှန်ကျမတို့ရေတောက်တယ်ရေသားလိုချင်ဆိုပြီးတော့မှနော်ရေကိုကျမတို့တွေးကြရေကိုတောက်လို့ရှိရင်ကျမ်းမာရေးအတွက် နော်ကောင်းမွန်နိုင်ပါမလားမိတ်ဆွေတို့မကောင်းမွန်နိုင်ဘူးဒါကြောင့်မို့လို့ရေအားသက်ရှင်မှုကိုလည်းလိုတဲ့ဆက်ဆက်မောကရေရဲဆိုလို့ရှိရင်မိတ်ဆွေတို့
เนาะถ้าเยตะแค่ผิดล่ะพวกอเสกโกเส้นเนี่ยสีเส้นไปแล้วมาทอดลงท่าดาผิดไปได้ရှင်เนาะยีมาป่าได้ถ้าปูฟ้าတွေကိုလည်းပဲโกเสกโกโกတာမှာကိုရခိုင်တော့ဒီဆစ်ဆေးပေးထားတယ်ยีตัสเสลิပဲဖြစ်ပါတယ်ရှင်မိတ်ဆွေတို့တွေเนาะကိုကနေ့စဉ်ရေရေကိုတောင်းနေတဲ့ရေ နေ့စဉ်ပေါ်တော့ကိုကရေတက်ရှင်တဲ့ရေကိုတောင်းနေတဲ့ရေစီပွားရေလောလောရပြီရှင်။အိုးအရာနဲ့မှာကောက်တယ်နော်။ဟုတ်ပြီဒါကတော့နံပါတ်6အုပ်စုပဲဖြစ်ပါတယ်။နောက်ထပ်တအုပ်စုကိုသွားမယ်မိတ်ဆွေတို့နော်။နောက်ထပ်တအုပ်စုကတော့နံပါတ်9မာတီပိုတက်ရှယ်လို့ခေါ်တဲ့အထွေထွေအုပ်စုပဲဖြစ်ပါတယ်ရှင်။အဲ့ဒီအုပ်စုမှာဆိုရင်တော့ဒါမိတ်ကလေးတွေလားစေတောင်းခေါင်းကတ်တွေပါမယ်ပြီးတဲ့အခါမှ
ဒီမှာဆိုရင်ဗီတာမင်ပေါင်းမျိုးတောင်ပါတယ်မရှိတော့ဗီတာမင်1ဗီတာမင်2ဗီတာမင်3ဆိုပြီးတော့ပေါင်းမျိုးတော့ပါတာဖြစ်တဲ့အတွက်အဲ့ဒီဆံကိုခလင်းငယ်လေးတွေသုံးဆွဲမယ်ဆိုရင်စားပေါင်းမယ်ဆိုရင် เนาะခန္ဓာကိုယ်ထွားချိန်မယ်ပြီးလို့ရှိရင်ညာရင်ညာတဲ့ဖော်ပြမယ်ပြီးလို့ရှိရင်ဘောနော်တက်ကြီးရွယ်အိုရစားပေါင်းမယ်ဆိုရင်ပို့ပြီးတော့မှကျမ်းမာလာမှာဖြစ်ပါတယ်ရှင်เนาะဟုတ်ပြီအဲ့ဒီဆန်လေးကိုသုံးဆွဲမယ်ဆိုရင်လည်းပဲရေဆေးစရာလည်းလုံးဝမလိုဘူးမိတ်ဆွေတို့ကတော့ဒီတိုင်းဆန်တော်ရေတော့ချက်ချက်မယ်ပြီးတဲ့အခါမှာအာဟာရပြည့်မီတဲ့ဆန်လေးကိုစားပေါင်းလို့နိုင်ပါပြီရှ
ye budi ale go adu do chishu ja ya au shin dio tam vitamin noi mai kha mai ning tam khao ho kha vitamin kha khao vitamin kha khao vitamin เพราะนี่คือข้าวเติมวิตามินตราวรรณภพเติมวิตามินทุกเม็ดได้คุณค่าวิตามินมากกว่าสะอาดมากไม่ต้องซาวได้ประโยชน์ทุกคำหอมอร่อยอร่อยจริงด้วยข้าวเติมวิตามินข้าววรรณภพข้าวอร่อยเติมหน่อยนะคะโอ้โหเนาะซะซะมอกะโอ้โหเนาะวิตามินสันเลยบะโลแลชิจิชุปิโดมาစားချင်နေပြီလားမိတ်ဆွေတို့စားချင်နေပြီနော်ဘာလို့ဆိုတော့ဟိုနော်ဒါသူပြသွားတာရန်နမကိုကောင်းတာဖြစ်တယ်စားချင်နေဆိုလို့ရှိရင်မိတ်ဆွေတို့တီစင်စင်ကိုပြီးဆုံးတိုင်အောင်ကြီးရှုပ်ပြီးလို့ရှိရင်မိတ်ဆွေတို့ဝယ်ယူသုံးဆွဲလို့ရပါပြီရှင်ဟုတ်ပြီမိတ်ဆွေတို့အခုဆိုရင်ကျွန်မအနေနဲ့လာပြီးတော့မိတ်ဆွေကိုနော်ထပ်ကိုပစ္စည်းချောင်းကိုတအုပ်စုချင်းလာပြီးတော့ပြောပြပေးသွားတာကတော့ပြည့်ပြည့်စုံသွားပါပြီနော်မိတ်ဆွေတို့ရေအခုပစ္စည်းတွေလာပြီးတော့ပြောပြပေးတယ်ဆိုတာမိတ်ဆွေတို့တွေအတွက်ပေါ့နော်ဈေးရောင်းဖို့အတွက်မဟုတ်ပါဘူးဒီလိုမျိုးကောင်းမွန်တဲ့ပစ္စည်းကောင်းတွေကိုသုံးဆွဲရင်းနဲ့မှဝင်ဝင်ပြန်ရရှိနိုင်တယ်ဆိုတာကိုလာပြီးတော့ပြောပြပေးတာဖြစ်ပါတယ်